အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ motivation story channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့နှုတ်ဆက်ပါဆုံးတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကျွန်ကအသားတွေဖြန့်ချီတဲ့လုပ်ငန်းတစ်ခုမှာအလုပ်လုပ်ပါတယ်တနေ့တော့အသူလှုပ်တွေပြီးတဲ့ချိန်မှာအေးကန်တစ်ခုတည်းကိုဝင်ပြီးတော့ဆစ်ဆေးနေပါတယ်အဲဒီချိန်မှာမမျော်လင့်မဲ့တကားကလော့ချသွားပြီးတော့ပိတ်သွားပါတယ်အတန်ကုန်အော်ဟစ်တကားကိုတရုံလုံးထုတ်ပြီးအကူညီတောင်းကြည့်ပေးမယ်လေဘာမှထူးခြားမလာပါဘူးဘသူကမှသူအော်ဟစ်နေတာကိုမကြားနိုင်ပါဘူးကံကောင်းကျင်တော့အလုပ်သိမ်းသွားပြီဖြစ်တဲ့အတွက်ဝန်ထမ်းတော်တော်များများကလည်းပြန်ကြပြီဖြစ်တဲ့သူ့ကိုကူညီမဲ့သူကမရှိတော့ပါဘူးတော်တော်လေးကြာသွားတော့ဂျွန်ဟာတကူလုံးပြာနမ်းပြီးတေလူမျိုးပါဖြစ်နေတဲ့အချိန်မှာလုံချုံရေးဝန်ထမ်းတစ်ယောက်ကရုပ်ရည်ရောက်လာပြီးတော့ဂျွန်ကိုကယ်လိုက်ပါတယ်တကယ်တော့လုံချုံရေးဝန်ထမ်းကအေးကန်ဘက်မှာတာဝန်ကျတဲ့သူမဟုတ်ပါဘူးဒီလိုနဲ့ဂျွန်ဆေးရုံနေပါရရောက်ပြီးသတိရလာတဲ့အခါမှာတော့သူ့ရဲ့တာဝန်နေရာလည်းမဟုတ်ပဲဘလို့ကြောင့်ရောက်လာပြီးသူ့ကိုကယ်နိုင်ခဲ့တာလဲလို့လုံချုံရေးဝန်ထမ်းကိုမေးကြည့်လိုက်ပါတယ်အဲဒီခါမှာလုံချုံရေးဝန်ထမ်းက "तू ဟာဒီနေရာမှာအလုပ်လုပ်နေတာ35နှစ်ရှိပါပြီတနေ့တနေ့ဝန်ထမ်းတွေရချီပြီးအလုပ်ကိုလာကြတဲ့အထက်ကမင်းကငါကိုမနဲ့လှုပ်လာတိုင်းနှုတ်ဆက်တယ်လို့ညနေအလုပ်ပြန်တိုင်းလည်းနှုတ်ဆက်တယ်လေတော်များများကတော့ကျွန်တော်ကိုမမြင်သလိုပဲနေကြတယ်လေဒါကြောင့်နေ့တိုင်းနေ့တိုင်းမင်းကငါ့ကိုနှုတ်ဆက်တာကိုသဘောကျတယ်ဒီနေ့မနက်ကတော့မင်းကငါ့ကိုနှုတ်ဆက်သွားပြီးညနေပိုင်းကျတော့မင်းနှုတ်ဆက်တာကိုမကြားရသေးတာကိုငါသတိထားမိလိုက်တယ်ဒါကြောင့်မင်းတခုခုများဖြစ်နေမလားဆိုပြီးစက်ယုံကိုပတ်ပြီးလိုက်ရှာတာမင်းကိုတွေ့တာပဲလို့ပြန်ဖြေလိုက်ပါတယ်ဒါလေးကကျွန်တော်အင်တာနက်မှာဖတ်လိုက်ရတဲ့အကြောင်းအရာလေးတစ်ခုပါနောက်ထောင်နေတဲ့ပြည်သက်များဆက်ပြီးစဉ်းစားကြည့်စီလိုပါတယ်လူဘဝတော်တော်လေးမှာအစဉ်တန်းနေခွဲကြပြီးမတည်တလို့မနေတတ်တဲ့လူငယ်လေးတယောက်ဂိတ်ပေါင်းဆောင်တဲ့လုံခြုံရေးကိုနေ့တိုင်းနှုတ်ဆက်တဲ့အတွက်အသက်ဘေးကလွတ်မြောက်သွားပါတယ်တခါတလေမှာတော့ကျွန်တော်တို့အားလုံးဟာအစဉ်တန်းတွေခွဲကြပြီးတော့ကိုယ်နဲ့မတူသလိုမတန်သလိုဆက်ဆံတတ်ကြပါတယ်တကယ်တော့လူလောကကြီးတွေကိုရောက်လာတဲ့သူတွေမှာကောင်းတာတွေလည်းရှိသလိုမကောင်းတာတွေလည်းရှိမယ်အသုံးမဝင်သူတွေရှိသလိုအသုံးတည့်တဲ့သူတွေလည်းရှိမယ်ဘလောက်ဆိုးတဲ့သူပဲဖြစ်စေကောင်းကွက်တစ်ခုတော့ရှိနိုင်ပါတယ်ဘလောက်ပဲညံ့တဲ့သူဖြစ်စေတော်တဲ့တနေရာတော့ရှိနိုင်ပါတယ်ဘလောက်ပဲအသုံးမတည့်တဲ့သူဖြစ်စေအသုံးတည့်တဲ့တနေရာတော့ရှိနိုင်ပါတယ် Every cloud has a silver lining လို့ဆိုလိုပါတယ်ဒါကြောင့်မလို့လူတရားကိုပြုံးပြနှုတ်ဆက်ဖို့အတွက်ဝင်မလေးလိုက်ပါနဲ့ဒီစာဆိုလေးကိုနောက်နောက်နေတဲ့ပရိသတ်ဖို့တော့ဘဝတုဒ္ဒတစ်ခုခုရရှိသွားလိမ့်မယ်လို့မျှော်လင့်မိပါတယ်တာယာသောနေ့ရက်လေးကိုပန်ဆန်နေကြပါစေရှင်